ERI Dine Daji Twin, Samu Lamuna Patate, Ateza Alasa, SME Longamong Chotong Jone, Acha SME Longani Pawin, Susu Bound Tong Yoshinibare. AE SME Longani Punyo Tota Lazibo, SME Agency Turong Dabu Shinibare. Japanang SMU Lamu Longani Yakuza Kune Yaganoha, SME Longani Pipi, ERI Dine Daji Twimale, Samu Lamuna Patate, SME Longamong Chotong Yoshiraja. ဂျပန်နိုင်ငံမှာအသုံးပြုနေတဲ့နည်းလမ်းတွေကိုပြန်လည်အသုံးချက SME Agency လုပ်ငန်းလုပ်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ် SME နဲ့ပတ်သက်ပြီးတော့ဒီ Agency တခုခွဲဖို့လိုအပ်တယ်ဟုတ်ပြီအဲ့ဒီ SME Longani Punyo Totabu Sura, Chengwe Tokchi Peyone Mahobe, Luate Longa Simpi Chomwe Zibu, Nibinya Tau Ban Nigova, Siman Kangwe Lauva, Luani Lava. Marginal Dynamo to Chi SME Longa, Samuna Patato SME Longa, Chok Town, Chesangavishi. So Dari Yuzu Vishi and Nazaro, a teasing, a chandelism, Kobu, Buddha, Kizia, Jana, Yadoga, Sa, Dogi. အဒီဟာကတကယ်စိတ်ဒေတာအချက်လက်ပေါ့နော်လက်ရှိသူ့ရဲ့တိုးတက်မှုအခြေအနေသူ့ရဲ့ငွေကြေးကဏ္ဍအခြေအနေတွေအစကျွန်တော်တို့ဒေတာစီးရင်းတွေပြုစုလုပ်နေတယ်အားလုံးပေါင်း6000လေးရှစ်ဆန်းကတော့လောလောဆယ်ရှိတာဂျပန်နိုင်ငံဂျိုက်ကာရဲ့အစီအစဉ်နဲ့မွန်ပြည်နယ်ဝန်ကြီးချုပ် ARD Dine Daji လက်စစ်လမ်းပန်းနဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဦးဝင်းထေးပါဝင်ကိုယ်စားလှယ်ဆယ်ဦးပါဝင်တဲ့အဖွဲ့ဟာဇူလိုင်လ9ရက်နေ့ကနေစစ်ချောက်ရက်နေ့အထိဂျပန်နိုင်ငံရဲ့လေးလာရေးခီးစဉ်တွားရောက်ခဲ့ရမှာစက်မှုလက်မှုလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့ဂျပန်နိုင်ငံရဲ့ SME လုပ်ငန်းတိုးတက်မှုကိုလေ့လာခဲ့တာဖြစ်ပြီးဂျိုက်ကာအကူအညီနဲ့မြန်မာနိုင်ငံအတွင်း